ဆိုင်ဝင်ထန့်စပွဲတို့အမျိုးသားကိုလိန်ပိုင်းဆိုင်ရာအမျက်ထုတ်ဆော်ကားတယ်လို့စွပ်စွဲခံရတဲ့မိလိန်လုံစားတော့ဆိုင်ပန်းရှင်အောင်မျိုးထုတ်ကိုမေလနေ့ရက်နေ့ကတောင်အောင်ကလပ်မြို့နယ်တရားရုံးမှာ၅ချိန်မြောက်ရုံးထုတ်ခဲ့ပါတယ်ဒီမှုမှာတရားလိုပြတက်တည်၁၁ယောက်တင်တွင်းမှာဖြစ်ပြီးလာမယ့်မေလ၁၆ရက်နေ့ရုံးချိန်မှာတော့အဲ့ဒီထဲက၂ယောက်ကိုစစ်ဆွေးသွားမှာပါအမခန်လျှောက်ထားတဲ့အကြောင်းနဲ့ပတ်သက်ပြီးအောင်မျိုးထွေရဲ့ရှေ့နေဖြစ်သူကလည်းအခုလိုပြောပြခဲ့ပါဗျ။ညတော့ကျွန်တော်တို့ဘက်ကနေပြီးတော့နော်။ကောင်မျိုးထွေအမခန်ကိုဘေးကိုနေပတ်သက်ပြီးတော့လျှောက်လက်ချက်တင်သွင်းထားတာကိုပယ်တဲ့အမိန့်ကိုချတယ်ပေါ့။ဘာကြောင့်ပယ်ရလို့ထင်လဲဆိုတော့ကျွန်တော်တို့ကဟိုကကျမ်းမာရေးရဲ့ဟောကတက်တဲ့တွေကိုဖြက်စီးမယ်လို့မဟုတ်ဘူးနော်။ဒီနောက်ထပ်ပြေးလေးလျှောက်မယ်လို့မဟုတ်ဘူး။ခိုင်လုံးနဲ့အမခန်ပေးမယ်။နောက်တစ်ချက်ကကျွန်မကအမှုထဲမှာရှိတဲ့ဆာရွက်ဆာရွက်နေရလဲပေါ့နော်။အမခန်ပေးတဲ့နယ်လို့ကျွန်မရဲ့လျှောက်လက်ချက်တွေမှာပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးကျွန်မကကျန်တဲ့ဟာတွေကိုသုံးသပ်သွားပြီးတော့အမှုထဲမှာရှိတဲ့လျှောက်လက်ချက်နဲ့ပတ်သက်တဲ့အချက်လက်တွေရဆိုတဲ့ဟာတော့ကျွန်မတို့သုံးသပ်မသွားဘူးပေါ့နော်။ကျွန်မကတော့ဟိုဥပဒေအရကျွန်မအရှိဟိုခိုင်တရားရုံးကိုတွေ့ပြီးကျွန်မရဲ့အမခန်တော့လျှောက်ထားမယ်လို့ကျွန်မကတော့ဆန့်ပြထားတယ်။ဒီရုံးချင်းမှာတော့အောင်မျိုးထုတ်အတွက်ကျမ်းမာရေးအကြောင်းပြချက်နဲ့အတူအာမခန်လျှောက်ထားတာကိုတရားရုံးကပယ်ချခဲ့ပါတယ်။အောင်မျိုးထုတ်ရဲ့ကျမ်းမာရေးကဘာတွေချို့ယင်းချက်ရှိနေတာလဲ။ဘောကောင်နာများတဲ့ပုံမှာမတော်နေတာကို။ဟောရေးတိုင်းမှာ။ကိုကျောင်းရေးနေတာကတော့ကျမ်းမာရေးရှင်ကအခုလောဆယ်ညလုံးနဲ့ဝါပဲရှင်။အာမခန်လျှောက်ထားချက်တဲမှာတရားခံအနေနဲ့ကျမ်းမာရေးအခြေအနေမကောင်းတာတက်တွေတွေကိုဖျက်ဆီးမဲ့တူမဟုတ်တာဖပြေတုံးချောင်မဲ့သူမဟုတ်တာစတဲ့အချက်တွေနဲ့တင်တွင်းခဲ့တာဖြစ်ပါတယ်။နင့်နာမှုရှိလို့ဒီအမှုကိုဖွင့်လာလားမနင့်နာဘဲဖွင့်လာလားဆိုတာကတော့တရားရုံးရှေ့မှာစစ်ဆေးတဲ့အခါမှာပုံပြီးပြပြင်လာမယ်လို့လည်းတော်အေးအေးတက်ကပြောခဲ့ပါတယ်။အဲရုံးမှာတင်ထားတဲ့အမှုတွေအရတင်သွင်းတဲ့စာရွက်ဆိုင်တွေရေဘက်ကတင်ထားတဲ့စာရွက်ဆိုင်တွေပဲကျွန်တော်မှာရှိတယ်။ကျန်တဲ့ထောက်ထားတွေကတော့သူ့ကိုစစ်တဲ့အခါမှာပုံပြီးသိမှာပေါ့။ तू ကအမှန်တကယ်နင့်နာတယ်လို့လားမနင့်နာတယ်လို့လားသူဘာရွေးချယ်တယ်လို့လားနင့်နာလို့ပဲဒီအမှုကိုဖွင့်လာလားမနင့်နာလို့ပဲဖွင့်လာလားဆိုတော့ကျွန်တော်တရားရုံးရှေ့မှာအမှုကိုစစ်တဲ့အခါကျပို့ပြီးတော့ပြင်လာမယ်လို့ကျွန်တော်တို့ထင်တယ်။